bridge alignment ကိုအသုံးပြုပြီးတော့မိတ်ဆွေတို့ရဲ့အဝေးကြီးမှာရှိနေတဲ့ wireless bridge တွေကိုပို့ပြီးတော့လွယ်ကူအောင်ချိန်ညှိလိုက်ပါမိတ်ဆွေတို့အနေနဲ့ wireless bridge တွေကိုချိန်ညှိတဲ့အခါမျိုးတွေမှာအခြားတစ်ယောက်ကို signal strength feedback နဲ့ပတ်သက်ပြီးတော့ဖုန်းခေါ်နေရတာမျိုးရှိလားအခုဆိုရင် bridge alignment tool နဲ့ကိုယ်တိုင်အလွယ်တကူချိန်ညှိနိုင်ပါပြီ Ruijie app ကိုဖွင့်လိုက်ပြီးတော့ bridge alignment toolkit ကိုဝင်ရောက်လိုက်ပါအပြီးတော့ Ruijie dash bb နဲ့စတဲ့ Devil Wi-Fi management SSID ကိုချိတ်ဆက်ပေးရမှာဖြစ်ပါတယ်အခုဆိုရင်မိတ်ဆွေတွေနဲ့မိမိရဲ့ real time signal strength တွေကိုမြင်တွေ့နေရပြီဖြစ်ပါတယ်တန်ကလုတ်လေးကိုဖွင့်လိုက်ပါကျွန်တော်တို့အနေနဲ့မတူညီတဲ့ signal strength ခြေတွေအတွက်မတူညီတဲ့အတန်မျိုးမျိုးကိုထည့်သွင်းပေးထားပါတယ်ဒါကြောင့်မိတ်ဆွေတို့အနေနဲ့ app ကိုလွယ်ကူအသုံးပြုပြီးတော့မိမိလိုချင်တဲ့ angle အနေအထားမျိုးတွေမှာအကောင်းဆုံး signal strength ကိုရရှိနိုင်တော့မှာဖြစ်ပါတယ်အခုလို့ဆောင်ချက်ကို e-web မှာလည်းအသုံးပြုနိုင်ပါတယ်ကျွန်တော်တို့နာမည်မှာ Ruijie CSC ဖြစ်ပါတယ် Cloud, make your business easy.